ကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံသောနေ့လေးတစ်နေ့ဖြစ်ပါစေ။ကျွန်တော်ကဘာမုကဒေါက်တာအေးအောင်ပါ။တာဖွမ်မီရဲ့တကူဆရာဝန်ကြီးပါ။ဒီနေ့သွေးဆုံခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကျမ်းမာရေးပုဒ်တာများကိုတော့ဝင်ကောင်းပါဖြစ်ပါတယ်။သွေးဆုံနေဆိုတာတော့အင်္ဂလိပ်လို menopause လို့ခေါ်ဆိုကြပါတယ်။နော်ဒီလိုခေါ်ဆိုပြီးတဲ့အခါကျတော့အကျန်းအပြည့်အမျိုးသမီးတွေကအသက်50ဝန်းကျင်မှာသွေးဆုံကြပါတယ်။ဒါပေမဲ့သွေးဆုံခြင်းဟာယတိပြအသက်50ရောက်ရင်ဖြစ်ပေါ်တဲ့ဖြစ်လေဖြစ်တာရှိတဲ့ကိစ္စမျိုးမဟုတ်ပါဘူး။နော်သွေးဆုံခြင်းအတွက်အမျိုးသမီးတွေမှာရှိတဲ့ဟော်မုန်းနှစ်မျိုးဖြစ်တဲ့ estrogen နဲ့ progesterone ဒီခန္ဓာကိုယ်ထဲမှာရှိတဲ့အတိုင်းအစားတစ်ဖြည်းဖြည်းကျလာတာဟာ9လနဲ့14လအထိကြိုပြီးတော့တစ်ဖြည်းဖြည်းကျလာပြီးမှနော်တစ်ချိန်တစ်ခါမှသွေးဆုံသွားခြင်းဖြစ်ပါတယ်။အကျန်းအပြည့်55နှစ်နဲ့50နှစ်5နှစ်ကြာမှသွေးဆုံနေလို့ရေဘူးရအပြည့်သတ်မှတ်ထားပါတယ်။ဒီလိုသွေးဆုံသွားတဲ့အခါမှာမျိုးသမီးများရဲ့ဥအိမ်ကနေထုတ်နေတဲ့ estrogen နဲ့ progesterone ဟာတဖြည်းဖြည်းကျသွားပြီးနောက်ဆုံးအလွန်နှဲသွားတဲ့အချိန်အထိကျသွားတာဖြစ်ပါတယ်။ဒီအချိန်မှာခန္ဓာကိုယ်တွင်းမှာပြောင်းလဲမှုတွေအတော်များများဖြစ်ခဲ့ပါတယ်။နော်ဘယ်လိုဖြစ်လာကြလဲဆိုလို့ရှိရင်နော်ခန္ဓာကိုယ်တွင်းမှာပူခြင်း၊နှွေးခြင်း၊ချွေးထွက်ခြင်းတခါတလေကျရင်စိတ်လှုပ်ရှားခြင်းနော်အဲ့ဒါတွေပြီးတဲ့အခါကျမှကျွန်တော်တို့လူသည်များတဲ့အယူပါလာခြင်းเนาะနောက်ပြီးတဲ့အခါကျတော့အယူကျိုးခြင်းဒီကိစ္စတွေပေါ်ပေါက်လာပါတယ်ဒါအပြင်တခြားကိစ္စတွေဖြစ်တဲ့เนาะနှလုံးရောနဲ့သွေးကြောဆိုင်ရာပြောင်းလဲမှုလေးတွေခန္ဓာကိုယ်တွင်းမှာရှိတဲ့အဆီပြောင်းလဲမှုလေးတွေပါဖြစ်ပေါ်လာတာဖြစ်ပါတယ်အဲ့တော့ဒီနေ့အော်တိုဘာလ18ရက်နေ့မှာကြာရောက်တဲ့သွေးဆုံတဲ့နေ့ menopausal day ရဲ့ဆောင်ဖို့ကတော့သွေးဆုံခြင်းနဲ့နှလုံးနဲ့သွေးကြောယောဂာများဖြစ်ပါတယ်။เนาะဒီလိုသတ်မှတ်ပြရတဲ့အကြောင်းရင်းရဒီကိစ္စကိုပြည်သူတွေသိမှတ်ပြုပြီးတော့เนาะဘုသူတာရရှိပြီးတော့ view site နိုင်အောင်လို့လည်းပါပါတယ်။အမျိုးသမီးတွေဟာအပြိုပေါ်ဝင်စားအချိန်ကစပြီးတော့ခန္ဓာကိုယ်ထဲမှာရှိတဲ့ဥအိမ်ကနေပြီးတော့ estrogen နဲ့ progesterone တွေဒီလတခါ cyclical changes အနေနဲ့ပြောင်းလဲလျက်ရှိပါတယ်။ဒီလိုပြောင်းလဲနေတဲ့အမျိုးသမီးတို့ရဲ့ estrogen နဲ့ progesterone တွေအသက်တူရွယ်လူအမျိုးသားတွေနဲ့ရှင်လို့ရှိလို့ရှိရင်အမျိုးသမီးတွေကိုနှလုံးနဲ့သွေးကြောယောဂါများသွေးကြောခြင်းယောဂါများခန္ဓာကိုယ်ထဲမှာအဆီများတဲ့ယောဂါများကိုကာကွယ်ပေးခဲ့ပါသွေးဆုံသွားတဲ့အချိန်ကြတဲ့အခါကျတော့ဒီ estrogen နဲ့ progesterone ဟာပြန်လဲပြီးကျလာတဲ့အတွက်ကြောင့်မို့လို့အမျိုးသမီးများဟာနှလုံးနဲ့သွေးကြောနဲ့ဆိုင်တဲ့ယောဂါတွေနော်ဟုတ်နောက်ဒီမှာရှိတဲ့သွေးကြောကျင်းတဲ့ယောဂါတွေလေဖြတ်တဲ့ယောဂါတွေခန္ဓာကိုယ်တွင်းမှာရှိတဲ့အဆီတဲမှာမကောင်းတဲ့အဆီတွေဖြစ်တဲ့ low density lipoprotein တွေတက်လာတဲ့ယောဂါလေးတွေတွေပို့ပြီးတော့များလာတာကိုတွေ့ရပါတယ်ဒီဥစ္စာဟာလည်းအလွန်အရေးကြီးတဲ့ကာကွယ်သင့်တဲ့ကြိုတင်သိမြင်သင့်တဲ့ကျန်းမာရေးဘုဒ္ဓလိုကျွန်တော်အနေနဲ့ယူဆပါတယ်သွေးဆုံသွားတဲ့အချိန်မှာဒီပြောင်းလဲမှုတွေဒီကိုကာကွယ်ဖို့အတွက်ဆိုပြီးတော့စေးတောက်တာเนาะအထူးအပြင်အလွန်နာမည်ကြီးတဲ့ hormone replacement therapy ပေါ့เนาะ hormone အစားထိုးတောက်တဲ့နီလန်နေရှိပါတယ်เนาะအဲဒီကျမှာ estrogen နဲ့ progesterone ပေါင်းတဲ့ဆေးတွေ estrogen တစ်မျိုးတည်းပါတဲ့ဆေးတွေနောက် hormone မပါတဲ့ဒီပိုလုံးလို့ raloxifene လို့စားတဲ့ဆေးတွေနောက်ပြီးတော့ကျွန်တော်တို့ရဲ့ဗျာဆေးเนาะ paracetamol ပါတဲ့ဆေးတွေဆိုပြီးတော့ဆေးအမျိုးမျိုးရှိပါတယ်မိမိခန္ဓာကိုယ်ပြောင်းလဲမှုနဲ့မိမိနဲ့အဆင်ပြေတဲ့ဆေးတွေကိုရှာဖွေတိုင်ပင်ပြီးတော့တောက်ကြတဲ့လူတွေရှိပါတယ်။အဲတော့ဟော်မုန်းနဲ့ဟော်မုန်းပါတဲ့ဆေးတွေကြတော့လေရေရှည်တောက်ရတဲ့အခါမှာတစ်ခါတလေကြလို့ရှိရင်အဆင်မပြေတာလေးတွေရှိတဲ့အတွက်ကြောင့်ဟော်မုန်းမပါတဲ့ဆေးတွေကိုပြောင်းလဲပြီးတောက်ကြပါလေ။အဲဒီချက်မှာမှအဓိကအခုလောလောဆယ်ပရဆေးနဲ့ဗျာဆေးဆေးတွေတောက်နေကြတဲ့အထက်မှာနော်ကျွန်တော်တို့မမနိုင်ငံမှာတော့เนาะပန်းပေါင်းစုံစေကြီးတို့နောက်ပြီးတဲ့ခါကျနိုင်ငံသားမှာကြတော့ဒီ red clover တို့เนาะနောက်ပြီးတဲ့ခါကျတော့ black cohosh တို့နောက်ပြီးတဲ့ခါကျတော့ saint john's wood တို့เนาะဟိုပါတဲ့ဆေးတွေတို့တောက်လေရှိပါတယ်ဒီဆေးတွေကခန္ဓာကိုယ်အတွက်လိုအပ်တဲ့ကုသမှုเนาะခံစားနေရတဲ့ဟာတွေကိုပျောက်ကင်းအောင်လုပ်ပေးနိုင်တဲ့ဥစ္စာတစ်ခုနဲ့တစ်ခုမတူသလိုသူတို့ကိုသူတည်တနာပြုတော်လာတဲ့အချက်တွေမှာလဲချို့ဟာတွေမှာကောင်းတဲ့ဟာတွေပါသူတို့ချို့ဟာတွေမှာလဲ
effective မဖြစ်တဲ့ဟာเนาะမသက်ရောက်သက်ရောက်မှုမရှိတဲ့ဟာလေးတွေတွေ့ရပါတယ်အဲ့တော့မြန်မာပြည်မှာတော့ black cohosh နဲ့ red clover ပါတဲ့ဆေးเนาะအဲ့ဒီဆေးတွေတဲမှာဆိုလို့ရှိရင်ကျွန်တော်တို့အခုလောလောဆယ် mino fam နောက်ပြီးတော့ mino pack ဆိုတဲ့ဆေးနောက်ပြီး vitamin c e ပဲလောက်ထားတဲ့ mino base ဆိုတဲ့ဆေးတွေရှိပါတယ်အဲ့တော့ mino fam ကမြန်မာပြည်မှာကျွန်တော်တို့ရောက်ရှိနေတာတော်တော်ကြာပါပြီ9နှစ်လောက်ရှိပါပြီเนาะကျွန်တော်တို့အသုံးပြုရတဲ့အတွေ့အကြုံရဆိုလို့ရှိရင်တချို့သောเนาะစိတ်လှုပ်ရှားမှုများတချို့သောစိတ်မတည်ငြိမ်မှုများကိုကောင်းအောင်ပြုလုပ်ပေးနိုင်ပေနဲ့တချို့သောလူနာတွေကြတော့เนาะခန္ဓာကိုယ်ထဲမှာဟိုရေလေးတွေစုလာတဲ့အတွက်ကြောင့်ခြေထောက်ကလေးတွေပေါ်လာတာလက်ကလေးတွေပေါ်လာတာတွေရှိပါတယ်အဓိကဆိုးကျိုးရလို့တော့တွေ့ရတာမရှိပါဘူးဒါပေမဲ့လည်းတချို့လူတွေကတော့အဆင်ပြေပြီးတချို့လူတွေကအဆင်မပြေဘူးဆိုတာကိုတွေ့ရှိရပါတယ်အဲ့တော့ဒီသွေးဆုံခြင်းเนาะသွေးဆုံခြင်းမီလိုပော့စ်နဲ့ပတ်သက်ပြီးတော့ခံစားရတဲ့ဝေဒနာတွေเนาะဒီလိုခံစားရတဲ့ဝေဒနာတွေဒီเนาะနေ့စဉ်တူနေ့တူကလုပ်ငန်းဆောင်တာများကိုအန္တရာယ်ပြုလာတယ်เนาะအနောက်ရှေ့ပြုလာတယ်ဆိုလို့ရှိရင်เนาะတိကျွမ်းတဲ့ဆရာဝန်နေနဲ့เนาะတတ်ကျွမ်းတဲ့ဆရာဝန်နေနဲ့တိုင်ပင်ပြီးတော့ကိုယ်နဲ့အဆင်ပြေမဲ့ဆေးကိုရွေးချယ်ပြီးအသုံးပြုနိုင်ကြပါစေဆိုတဲ့စေတနာနဲ့ဒီဟောပြောချက်ကလေးကိုပြောပြခြင်းဖြစ်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစေ Seafarm, caring for well-being.